Okay အဲ့တော့ blood glucose monitoring ကိုဘာလို့လုပ်ရလဲဆိုတော့ကိုယ့်ရဲ့သွေးကြောထဲမှာရှိတဲ့တခြား level ကဘယ်လောက်ရှိလဲဆိုတာကိုတိုင်းတာဖြစ်တယ် This goal is to keep your blood sugar level close to normal သူကအရင်များလို့မရအောင်ရန်နေလို့မရအောင်ဆိုတော့ normal ဖြစ်အောင်လို့ပေါ့နော် normal ဖြစ်လားမဖြစ်လားဆိုတာသိရမယ်အကယ်လို့ normal မဟုတ်ဘူးဆိုလို့ရှိရင်လည်းဆေးတောက်တာဆေးထိုးတာလုပ်လို့ရတယ်နော်အဲ့ဒါ insulin ကိုဘယ်လိုထိုးရလဲဆိုတာကိုခဏနေပြပြပေးပါမယ် You can keep a diary with the time of the day and your blood sugar reading အဲ့တော့တနေ့ကိုနှစ်ခါတိုင်းမယ်ဆိုလို့ရှိရင်ကိုကတိုင်းတဲ့အချိန်လေးကိုတူအောင်တိုင်းပေါ့နော်အစားအသောက်မှန်အောင်စားအဲ့ဒါမှလည်းအားလုံးဟိုဘယ်လိုခေါ်မလဲ trend ကိုကြည့်လို့ရမှာကိုဘာကြောင့်မလို့ sugar ကနေသွားလဲများသွားလဲ Your blood sugar level goes up and down throughout the day နေ့ဒီတနေ့တာမှာပေါ့နော်ဟောဘာလို့ရင် sugar level များသွားတယ်နည်းသွားတယ်ဆိုတော့ကိုယ်ခန္ဓာကအဲ့လိုမျိုးလုံနေတာဖြစ်တယ်အဲ့တော့ကိုကပုံမှန်လေးတိုင်းရမယ်နော် By checking your blood sugar level, you can see how diet, exercise, drug treatments may change your blood sugar. With routine blood sugar monitoring, your doctor can see how well you are doing with keeping your blood sugar levels normal. ဆရာဝန်ကသိရတာပေါ့နော်ကိုကအိမ်မှာ diary လေးရေးထားတာကြတော့ Your doctors will tell you what times of the day to test your blood sugar ဘယ်ချိန်မှာtest လုပ်လို့ဆရာဝန်က recommend ပေးလိမ့်မယ် common times are when you first wake up အဲ့ရစစချင်းမှာတိုင်းတာမျိုးကို recommend ပေးတတ်တယ် but before eating before other meals ဘာမှမစားခင်မှာပေါ့နော် 1 to 2 hours after meal ပြီးတော့စားပြီးနောက်တစ်နာရီ2နာရီမှာပြီးတော့ bedtime အိတ်ခါနေအဲ့တော့အဲ့ရကနေပြီးတော့စထပြီးဘာမှမစားမတော့ရတဲ့အချိန်မှာတစ်ခါစစ်မယ်ပြီးရင်အဲ့ရစားတော့ပြီးတော့1နာရီ2နာရီလောက်မှတစ်ခါစစ်မယ်ပြီးသွားလို့ရှိရင်အဲ့ရဝင်ကနေမှတစ်ခါစစ်လို့ပြောဖို့များပါတယ်ပေါ့နော် recommend ပေးတတ်တယ်ဒါကတော့သူတို့ common time လေးဖြစ်ပါတယ် your doctor you should also check your blood sugar if you have ဒါပေမဲ့အဲ့လိုပြောပေမဲ့လည်းတစ်ခါလေးကြာရင်ကိုက blood sugar ကိုကနဲ့ကို high ဖြစ်နေလားစီးကြိုသွေးကြိုတက်နေလားဆိုတာမျိုးမတင်ငါဖြစ်တဲ့အခါမှာစစ်နိုင်ပါတယ်ဥပမာ low blood sugar ဆိုလို့ရှိရင် feeling dizzy ခေါင်းမူမဲ့ shaky တုံကြီးနေဖြစ်မဲ့ confused ကောင်းခေါင်းမကြည့်ဘူးပေါ့နော် sweating ဆိုတော့ချွေးတွေတအားပြန်မဲ့ signs of high blood sugar ကြတော့ feeling sleepy tired having blurred eyesight passing urine more often and unusual hunger and thirst เนาะရေစားတာတို့အရန်ပိုက်စားတွေအဲ့လိုမျိုးဆို sugar တက်တာဖြစ်နိုင်ပါတယ် what will the results be you will learn what your blood sugar level is ကိုနဲ့ကိုတိုင်းနဲ့ကိုကဘလို့အချိန်မှာဘာလို့ဖြစ်နိုင်လဲဆိုတာသိလာလိမ့်မယ် ask your doctor what are normal blood sugar levels for you and normal blood sugar ဘာလဲဆိုတာကိုဆရာဝန်တွေဆရာမတွေကိုမေးပါ this most often depends on the time of the day you when you last eat တခုခုဘာစားလဲစားတဲ့အပေါ်မှာကြည့်ပြီး blood sugar high ဖြစ်နိုင်တယ် low ဖြစ်နိုင်တယ်ပေါ့နော် the result will help you decide what you need to do result ကနည်းလားများလားပေါ်မှာကြည့်ပြီးတော့စိတ်ထိုးတင်လားပါလားကိုဆုံးဖြတ်လို့ရလာလိမ့်မယ် If your blood sugar level is low, you may need to take glucose or have something to eat. Blood sugar low ဖြစ်တယ်ဆိုရင် blood sugar ပြန်ဝင်မှုအတွက်ကြောင့်မလို့ကိုကcracker လေးတွေစားတာတို့glucose tablet လေးတွေစားတာတို့ဒါမျိုးတွေလုပ်နိုင်ပါတယ်တဲ့နော် You may need to call the doctor and change how much drug you can take and talk to the doctor or diabetes educator so you know what to do before you have a low blood sugar level. Or low blood sugar level ခဏဖြစ်တယ်ဆိုရင်ဆရာဝန်တွေသိချပြောပါအဲ့ဒါဆိုရင်ပို့ပြီးတော့ဒီတက် education တွေပေးလို့ရပါဘောနော် High ဖြစ်ပြီးဆိုလို့ရှိရင် you may need to take a drug or change the dose to help bring the sugar level down. Blood sugar level များတယ်ဆိုရင်နည်းအောင်လုပ်ပါလို့ရမယ်ဆိုတော့ insulin ထိုးတာကိုပါလုပ်ရမယ်ပြီးတော့ကိုယ့်ရဲ့တောက်နေတဲ့ oral medicine metformin တို့ပါတော့ပါပဲတနေ့တစ်ချိန်လားတနေ့နှစ်ချိန်လားအဲ့ဒါကိုဆရာဝန်က titrate လုပ်လို့ရတယ် adjust လုပ်လို့ရတယ်เนาะ to see how food activity stress and drugs have affected အဲ့တော့ပြီးတော့ကိုယ်ဘာစားနေလဲတောက်နေလဲပုံကိုလည်း review လုပ်ရမယ်เนาะမှားနေလားပေါ့အစားတိုင်းမှားနေလား exercise လုပ်ရလားဒါ talk to your doctor or diabetes educator about your result diabetes educator ဆိုတော့တော်တော်များများကသူနာပြုတယ်ဖြစ်ပါတယ်เนาะ normal you can continue with your regular action normal ဆို okay ပဲเนาะNow, what happens before the procedure? This sugar ကိုဒီလိုမတိုင်းခင်မှာဘာလုပ်ရမလဲဆိုတော့လက်စီရမယ် soap and water ရေနဲ့တခြားဆေးပါ alcohol pads to clean the finger if you are going to stick ဒီနေရာကိုဖောက်မယ်ဆိုရင်ဒီနေရာကို alcohol နဲ့တခါထပ်ဆေးပါ during the procedure stick the side of your clean ဒီလိုမျိုးเนาะဒီမှာလက်
လက်ဆိုရင်လက်ထိတ်ကိုမဖောက်ပါနဲ့တအားနာတယ်လက်ရဲ့ဒီလိုမျိုးဘေးကိုဖောက်ပါဒီလိုမျိုးညှစ်လို့လည်းရတယ်နော်ဘေးကိုဖောက်ပါ stick the side of your clean fingertip with the fresh small needle or lenses သူတို့ဟိုဖောက်တဲ့ဟိုလေးတွေ needle လေးတွေအက်ကလေးပေးထားလိုက်မယ်အဲ့ဒါလေးနဲ့သေချာဖောက်ပါအသစ်နဲ့ဖောက်ပါခဏဟိုတစ်ခါသုံးမယ်နော် you will feel a sharp stick and a little discomfort နည်းနည်းနာသွားလိမ့်မယ်တဲ့အဲ့တော့ပြီးသွားရင်သွေးထွက်လာမယ်ပေါ့နော်ဒီမှာSome lenses work by themselves. You do not need to stick yourself. တချို့ဟာတွေကကြတော့ကျမတို့သုံးမှုတဲ့ဟာဆိုလို့ရှိရင်ဒီနားမှာထောက်ပြီးတော့ညှစ်လိုက်ရုံပဲပေါ့နော် Get a drop of blood. You may have to squeeze your finger. အဲ့တော့ဒီမှာသွေးလေးနည်းနည်းထွက်လာလိမ့်မယ်တခါလေးကျရင်သွေးလေးနည်းနည်းညှစ်ပေးရတယ် Now blood sample is taken. Put a new test strip into the meter. ပြီးရင်စက်ကလေးရှိတယ်ပြီးတော့စက်ကလေးမှာသူကဟိုသွေးကိုခံတဲ့ဒီ strip လေးရှိမယ် Attach the edge of the test strip to the drop of the blood and wait for the result. Follow the meter's directions for use. They may not be the same as these directions. အဲ့လိုမျိုးလုပ်လိုက်မယ်ပြီးရင်ဒီ meter ရဲ့ strip လေးရစောင့်နေမယ်ပေါ့နော်အဲ့ဒါလေးကိုသွေးလေးနဲ့ဒီလိုလုပ်လိုက်လို့ရှိရင်သူ့အနေနဲ့သူနံပါတ်ပြလိုက်မယ်နော် The meter will show the results and throw the needles ခုနကဟိုနော် sharp ပေါ့နော်ဒီကိုသွေးနဲ့ကိုသွေးကိုထိပြီးသားဒီအက်ကိုဒီတိုင်းပြစ်လို့မရအောင်เนาะဒီတိုင်းပြစ်လို့မရအောင်ဟိုမှာပေါ့နော်ဟိုပက်စီတို့ကိုကာကိုလာတို့ဘူးတည်ရမလားအဲ့ဘူးရဲ့ဖြစ်ဖြစ်ထည့်ပြီးသွားလို့ရှင်တော့အဲ့မှာခက်ကြီးနဲ့တိတ်နဲ့ဖြစ်ဖြစ်ခက်ကြီးနဲ့ sharp ဆိုပြီးရေးထားပြီးရင်ကိုဆေးကနေပါသွားတယ်ဆေးရုံနေပါသွားယူသွားပြီးဆရာဝန်ဆရာမကိုပေးလိုက်အဲ့ဆိုသူတို့က sharp container တွေကိုသူတို့ biohazard waste တွေကိုပစ်ပေးလိုက်မယ်မဟုတ်ဘဲနဲ့ကိုကဒီတိုင်းပဲကိုကနဲ့ကိုပြစ်ချင်တဲ့နေရာပြစ်လိုက်လို့ရှင်ကိုသွေးနဲ့ထိထားပြီးသားအက်ကသူများကိုသွားပြီးစူးလိုက်မယ်ကိုစီမှာယောဂရှင်ကိုယောဂသူများကိုရလိုက်မယ်နော်အဲ့ဒါငရဲကြည့်လိုက်မယ်ဘလို့ပြောမှမသိတော့နော်ငရဲကြည့်လိုက်မယ်အဲ့ဒါဝက်လဲလိုက်မယ်ဒီလိုယောဂမျိုးအများအားဖြင့်နေလိုက်မယ် What follow up care is needed Okay stop bleeding ပြီးသွားလို့ရှိရင်ဒါလေးကိုဒါဟို echo stop လေးနဲ့ပြန်ပြီးတော့ဟိုပြလိုက်ပြီးရင် band-aid လေးကတ်လိုက်ပေါ့နော်ဒီ plaster လေးကတ်လိုက်ပေါ့ပြီးရင်ကိုယ့်ရဲ့ဒီ sugar result ကပါလဲနံပါတ်ကိုမှတ်လိုက်ဘယ်အချိန်လဲဘယ်ရက်လဲနံပါတ်ကိုမှတ်လိုက် What follow up care is needed Your doctor will ask you more visit to the office to check on your progress ဆရာဝန်ကခဏစီကြောင်းခေါ်လိုက်မယ်တဲ့အဲ့တော့ဘာဖြစ်နိုင်လဲဆိုတော့ what problems could happen diabetes ဖြစ်ရင်ဘာဖြစ်နိုင်လဲ infection ဖြစ်နိုင်တယ် small amount of bleeding ဒီလိုမျိုးလုပ်လိုက်လို့ infection လည်းဖြစ်နိုင်တယ်ဒီမှာပါဆိုအနာဖြစ်သွားပြီလေဆိုတော့တိကျဆေးရမယ်အားကြောင့်မလို့မဖောက်ခင်လည်းလက်ကိုတိကျဆေး alcohol နဲ့လည်းတစ်ခါဆေးဖောက်ပြင်လည်း alcohol နဲ့တစ်ခါဆေး band-aid ပြန်ကတ်ပြီးသွားလို့ရှိရင်နာတာတို့ခုန infection တို့ဆိုကွက်တာနှစ်ခါသုံးခါဖောက်ရမှာတစ်နေ့ပေါ့နော်မလွယ်ကူအဲ့လောက်ကြီးမလွယ်ကူတစ်ခါတည်းဖောက်ရမှာမဟုတ်ဆိုအပေါက်တွေအများကြီးဖြစ်မှာဆိုတော့အဲ့လိုမျိုးကိုက infection ကိုတေချာ control လုပ်မှရမယ်နော် Okay အဲ့တော့ဆေးတွေတိုင်းမှာ expiration date ရှိတယ် insulin က expiration date ရှိတယ် insulin တွေကဒီဟွာထဲမှာရေခဲတကြားထဲမှာထားတာဖြစ်တဲ့အကြောင်းမလို့ဟိုမခံတဲ့ဆေးမလို့ရေခဲတကြားထဲမှာထားတာအဲ့ဒီကြောင့်မလို့ကိုကဒီ expiration date ကိုတေချာကြည့်သူရဲ့ life ကအရန် short ဖြစ်တယ်တိတ်မခံဘူးပေါ့နော် Okay most of the time your insulin pen will be good for 7 to 28 days after it is first used အဲ့တော့ကိုရဲ့ဒီပထမဆုံးဒီဖန်လေးကိုပေါ့နော် insulin ဖန်ကိုဖောက်လိုက်ပြီးဆိုလို့ရှိရင်ဖောက်ပြီးတော့နောက်ထပ်တစ်ပတ်သုံးပုံ28ရက်လောက်ကသုံးလို့ရပါတယ်တဲ့ You will not need to keep it in the refrigerator during this time အဲ့တော့ဖန်ကကြတော့ refrigerator ထဲမှာထားကြမလို့ပါဘူးတဲ့ Put the insulin cartridge into the pan cartridge ကိုဒီ insulin အရေးပါတဲ့တဲ့ကိုအရေးပါတဲ့ဟိုဘူးလေးပေါ့နော် tube လေးကိုဖန်ထဲကိုထည့်မယ် Short acting insulin should be clear long acting is cloudy short acting နဲ့ long acting ရှိတယ် short acting ကကြတော့အရေကကြီးတယ် long acting ကအရေကနောက်တယ်နော် needs to be mixed အဲ့နှစ်ခုကို mix လုပ်ရမယ် do not shake the pan or the insulin may clamp together ဒီလိုမျိုး shake မလုပ်ပါနဲ့ gently roll လို့လုပ်ရမယ်ဆိုတော့ဒီလိုမျိုးဘောပင်လေးကိုဒီလိုမျိုး roll လုပ်ပါတယ် Between your hands 10 times tip the pan up and down ပြင်တာမျိုး
10 times. Now, Sega. Being get the pen ready, remove the outer cap from where the needle attached. Dima pen she must do it tema. As she allow told like by being wipes the area with an alcohol swab. Dima insulin told many alcohol and wipes like pull back the paper tap on a new needle and attach it to the pen. Put it straight on the pen with the cap on. Turn it right until it won't turn anymore. The needle should be straight. Di ha di lo pyo yin do tai pi yo ma shin bu. Ke lo ko ma insulin pen shi ye so lo shin ko insulin pen brand ya paw no. Sia won sia ma tin pi lai me. Usually သူနာပြုtin pi lai me. ဘယ်လိုမျိုးလုပ်ရမလဲဆိုတော့ဘယ်လို attach လုပ်ရမလဲဆိုတော့เนาะဘယ်လိုမျိုးကိုထိုးကနေမှာဘယ်လိုလုပ်ရမလဲဆိုတော့ short andပြောပါ take off the large outer cap and take off the small inner caps and cover the needle and throw it away. Be sure you take off the smaller inner cap that covers the needles and you won't be injecting the insulin into the body. အဲ့ဒါတွေဖန်ရှိတော့မှပြလို့အဆင်ပြေမှာနော် get the air out of the needle ဒီ needle ထဲမှာပေါ့နော်လေရှိနေရဆိုလို့ရှိရင်လေကိုထိုးမိသွားမှာလေကိုထိုးမိသွားရဆိုလို့ရှိရင်ဒီtissue အတွက်မကောင်းဆိုတော့အဲ့ဒါကိုဆရာဝန်ဆရာမတွေတွေ့ရမလားဆေးထိုးတော့မှဆိုတော့ tap လုပ်တာလေအပေါ်တက်သွားအောင် point the needle straight in the air dial 1 or 2 units of insulin and press plunger with your thumb အဲ့ဒီ demonstrate လုပ်ပြမှာအဆင်ပြေမှာတော့ you should see a drop of insulin at the tip of the needle and repeat this step if you don't see the drop of the insulin needle ရှိမှလုပ်ပြလို့အဆင်ပြေမယ်နော်Now to give a shot. Clean the skin with alcohol swab where you plan to give the shot. Clean low, pinch low. Okay. Relax your muscle. စိတ်ကိုငြိမ်ငြိမ်ချလုံးဝတောင့်တင်းမနေနဲ့ပြီးရင်ဖန်နဲ့ဒီလိုမျိုးထိုးလိုက်ရုံပဲ Insulin is a hormone that helps the body change food into energy. Insulin is a hormone ကိုခဏထုတ်တယ် pancreas ထုတ်တယ်ပေါ့နော်ဒါပေမဲ့ pancreas ကမထုတ်လို့ကွာနဲ့ကိုထိုးနေရတာပေါ့နော် The organ in your body that makes insulin is pancreas and sometimes the pancreas quits making insulin. Pancreas က insulin မထုတ်တော့ဘူး Other times it may not be able to make the right amount တခါလေကြတော့ကိုလိုတလောက်ကိုခဏလိုတလောက်မထုတ်ပေးနိုင်တာရှိတယ်အဲ့တော့ insulin ကိုထိုးရတယ်ပေါ့နော် You will need to give yourself insulin if the pancreas cannot make it အဲ့တော့ကိုခန္ဓာက pancreas ကမထုတ်ပြီးတော့ကိုကနဲ့ကိုထိုးရတာပေါ့နော်အဲ့တော့ဒီမှာပေါ့နော်ကျွန်မမှာ insulin pen မရှိပြင်မဲ့ဒီမှာပြထားတယ် insulin pen ကိုဒီလိုမျိုးသူကshake လုပ်ရတာပေါ့နော်ဒီလို shake မလုပ်ပဲနဲ့ဒီလိုမျိုးလေး roll လုပ်ပါပြီးရင်ဒီလိုလုပ်ပါပြီးသွားလို့ရှင်ဒီမှာ put a new needle ဒီမှာ needle ကိုအသစ်ကိုထည့်ပါနော် on the pen and take off the needle cap needle ကိုအဖုံးကိုဖြုတ်ပြီးတော့ဒီမှာလေကိုထုတ်ပါနော် get air out of the needle by dialing up 1 to 2 units of insulin point it straight up and pressing those button ပြီးရင်ဒီမှာ dial in your dose of the insulin ဘယ်နှ unit ပေးမှာလဲဒီမှာဆို8 unit ပေးဖို့လုပ်ထားတယ်နောက်ပြီးရင် skin ကိုဒီလို pinch လုပ် clean လုပ်ထိုးပြီးရင်ပြန်ပြီးတော့ဖုံးလေးပြန်ဖုံးနော်နေတွေကတော့ခုနကကျွန်မပြောသလိုမျိုးတင်ထားလိုက်ပေါ့နော်နောက်ဟိုကနေဘာခေါ်လဲ container တခုထဲမှာတင်ထားလိုက်ပေါ့ဒီမှာ outer cap နော်ဒါ inner cap ကိုတော့မထိုးနဲ့လေနော် inner cap ကိုထိုးရင်ဒီတော့ဝင်မှာမဟုတ် inner cap ကိုဖြုတ်ရမယ်ဖြုတ်ရပြီးဒါနဲ့ထိုးရမှာနော်ပြီးရင်ဒီဟာကကြတော့container ထဲမှာတင်ရမှာဒါက insulin cartridge ဖြစ်တယ်ဒါက dose ဘယ်နှ dose ပေးမယ်ဆိုတာဖြစ်တယ် okay အဲ့တော့တကယ်ဖန်ရှင်းတော့လုပ်ပြတာလွယ်မှာပါနော်တကယ် insulin ထိုးနေကြလူနာတွေဆိုကိုယ်တွေထက်အောင်ကျွမ်းကျင်ပါသေးတယ် okay thank you ပါဒါပါပဲစင်ပြကြပါစေပြင်းစရာတော့ကောင်းတယ်နော်အဲ့ပြင်းစရာကောင်းတဲ့ဟာကိုအကြာကြီးပေါ့ကိုဖတ်ရတာပြင်းလို့ဖတ်ပြတာ thank you I can feel the blood creeping up from the heathens. Got will, got fight, got pride, got reason. If they wanna go eat, then you know I'm
I'm gon' feed 'em. If you're coming for me, hope you're ready for a demon. I got eyes in the back of my head, I'm seeing. Take me for granted and you know I'm leaving. I'ma take what's mine with the webs I'm weaving. I could take this crowd from